นี่แหละไปอุลุเปจิเตหารอมญาติโกออจานาจาจิญูจาเมทีนี้พระရှင်ฮ้อรอมูแก่เตหารอบ้องเหมี่ยวมะสวาเถกตันยอดานี้แก่มหาเวกะตันยุธารณะดุติยาตุกโกดุติยาธารณะตุกโกสิกขาပြီးတော့ออกไปပါมั้ยธารณะตุฏฐานอสิกขาလို့ပဲยูยูလေးนําไปจะอย่าออกပါတယ်เลยออกดีพญาชินฮ้อรอมูได้စကလုံးလေးတွေကိုဟောကြားနာကြားကြီးညိုကြားရမှာမဟုတ်လို့တရားပိုင်ရှင်ဖြစ်တော်မူသောဘုရားရှင်ကိုပုံတော်မှန်ဆဂုဏ်တော်တန်ခါဗုဒ္ဓနုသတိပွားများကြမယ်။နမောဒရဏသုတ်တန္တဓမ္မဒေသကသတ္တမံသံဗုဒ္ဓသ။နမောဒုတိယဒရဏသုတ်တန္တဓမ္မဒေသကသတ္တမံသံဗုဒ္ဓသ။သမန္တဗုဒ္ဓတံဒုက္ခသမုဒ္ဒယံនិရောဓနှင့်မေဃတပြားလေးသစာကိုဆရာမကူတယံဘူညံတော်မြတ်ဖြင့်ထိုးထွင်းရင်သိမြင်တော်မူတတ်ပါပေထသောဓာရဏသုတ်တနာဓမ္မဒေသကတာဆောင်းထားရမည်တရားလေးပါးတို့ကိုဟောပေါ်ညွန်ပြအပ်တော်မြတ်စွာဘုရားအားမယမကံဘုရားတပည့်တော်တို့သည်မယမကံဗုဒ္ဓရှင်တော်များဘုရားဟောပေါ်ညွန်ပြအပ်တော်တရားတော်မြတ်တို့ကိုနာယူမှတ်သားလျက်ရှိကြပါပေကုန်သောသာတော်သမီးတော်ဘုရားတပည့်တော်တို့သည်နမောကာယဝစီမနောရှင်လည်းရဲ့အင်းစလီညွတ်ကျုံးလက်ဆောင်မူကရှိခိုးဥညွတ်ကြပါတော်သည်မြတ်စွာဘုရားဖေယားချမ်းသာတာတာထိုင်ပြီးတော့တရားနာကြမယ်တရားနှလုံးသွင်းကြမယ်ဒီနေ့ဘုရားရှင်ကဒရဏသုတ်တဲ့မြန်မာလိုပြောရင်ပေါ့ဆောင်းထားရမယ်တရားဒါလို့ဆိုတယ်နော်ဘာလို့ရမယ်တရားတယ်လေရိုးရိုးလေးကိုနာမည်နဲ့ကိုပြီးရင်တော့ဆောင်းထားစေရဤလေးဖြာတဲ့ပါတယ်ဆောင်းထားစေရဤလေးဖြာပြန်ပြောပါဦးဆောင်းထားစေရဤလေးဖြာဒါပါဠိလိုပြောရင်တော့ဓာရဏပေါ့နော်မြန်မာလိုပြောရင်ဆောင်းထားစေရဤလေးဖြာဟုတ်ပြီဒါဘုရားရှင်ဘယ်မှာဟောတော်မူခဲ့ပါသလဲဘုရားလို့မေးလို့ရှိရင်လွန်လေပြီးတော့2500ကျော်လောက်ကအိုးဇေတဝန်ကျောင်းတိုက်ဘုရားရှင်ကဇေတဝန်ကျောင်းတိုက်မှာ25ဝတိုင်တိုင်တဝတိမှာတရင်သုံးနေနေတော့တရားတွေကဇေတဝန်ကျောင်းဟောတဲ့တရားတွေတော်တော်များများရှိတယ်เนาะဇေတဝန်ကျောင်းဟောလိုက်ပုပ္ပါယုံကျောင်းဟောလိုက်အဲ့လိုဘုရားရှင်ဟောတော်မူတဲ့တရားတော်တွေကဘုရင်တို့သံဃာနာတင်တဲ့အခါအရှင်အာနန္ဒမထေရမြတ်ကအတိကျတင်တော်မူခဲ့တယ်။အံ့ဩစရာလည်းကောင်းတယ်ပေါ့အရှင်အာနန္ဒမှတ်မိတာလေးဒီ။ဩဒီ45ဝကာလကျန်ဟောတော်မူတဲ့တရားတော်တွေကိုတပုတ်မကြံလေးပေါ့နော်။ဆောင်းထားခဲ့တဲ့ဒီအရှင်အာနန္ဒဟာပါရမီဘလောက်ကောင်းတယ်ပညာပါရမီတွေဘလောက်ကောင်းတယ်လဲဆိုတာစဉ်းစားကြည့်လိုက်ဘုန်းကြီးတို့တခါတည်း7သိန်းတော့ထားမိတယ်အရှင်အာနန္ဒအကြောင်းကိုတွေးမိလीတော်လိုက်ထားဒါသောတာပန်ညာပဲရှိသေးတာနော်
သို့သောအံ့ဩစရာကောင်းတာရှင်အာနန္ဒာဟာဒီ25နှစ်သုံးသောတာပန်ဘဝနဲ့နေခဲ့ဘုရားနိဗ္ဗာန်ပြိဋိဘံသံတိကာလတရားရှင်အာနန္ဒာသောတာပန်ဘဝနဲ့နေလာခဲ့အဲ့ဒီသောတာပန်ဖြစ်ပင်ညာတော်လည်းပဲတဲ့ယဟန်သူသောတာပန်ဖြစ်တဲ့နေရာဆိုပြီးကာမရာဂစိတ်တချိန်တစ်ခါမှစိတ်ကူးမပေါ်ဘူးတဲ့ဗျာပါအားကောင်းတယ်ပါရမီတံပါရညာနေပေါ့ဗျာတရားရဲ့ပုံမှာဘလောက်ထိထက်တန်တယ်လဲဘလောက်ရှင်လန်းနေတယ်လဲဆိုတာသာသနာတော်ကြီးကိုဘလောက်ကြီးညိုတယ်လဲဘလောက်လေးစားတယ်ဘလောက်မြတ်နိုးတယ်နော်ဒီသာသနာမှာဘုရားသခင်မှာတပါးပေါ်တာကိုနော်ဒီစုဆိုတာကလူတိုင်းရသလားအရှင်အာနန္ဒာကဣတတိ၅တန်စွတ်ကူထားတာကိုနော်ဘယ်တော့ငါရဲ့ဧတတဲ့ငါရဲ့ငါတံကိုစကူထားတယ်အနရှင်အာနန္ဒာကအဲ့ဒီတော့တတိမန္တဧတတိရထတာဣတိမန္တဧတတိတတိမန္တအမြဲတမ်းတတိရှိနေတယ်တဲ့ဘုရားကညစွာဘုရားကရဏတတိအမြဲတမ်းပေးနေတယ်ညနောက်ဆုံးမှာညစွာဘုရားပင်မလုံးပြီညနေပြီညစွာဘုရားဒီချိန်မှာရှင်သေမင်းကဲ့သို့အိပ်ပျော်ရမယ်အိတ်ချင်းစစ်တော်မူရမယ်အချိန်မှာခံလာပါဘုရားဒီရှိမှရေမှုရှိုးတော်မူတဲ့အချိန်မှာကာလပါဘုရားယဟန်တော်တွေဆုံးမရမယ့်အချိန်ကာလပါဘုရားတဂါရမတွေတရားဟောမယ့်အချိန်ကာလပါဘုရားဘိက္ခုနီမတွေဆုံးမရမယ့်အချိန်ကာလပါဘုရားစသည်အားဖြင့်အချိန်နဲ့အချိန်တိုင်းမှာအရှင်အာနန္ဒာတိမြဲတဲ့တတိပေးတွေရှိတယ်တဲ့နော်အဲ့ဒီတော့ဒီလောက်ထိတတိအားကောင်းနေတဲ့အရှင်မြတ်သူဘယံပရိနိဗ္ဗာန်စံပြီးသုံးလမြောက်တဲ့နေ့မှာသူယဟန္တာဖြစ်တယ်နော်ရှင်အနန္ဒယဟန္တာဖြစ်တယ်သူယဟန္တာဖြစ်တာလဲဈဉ္ဉံကမတောင်းအရှိခံပြီးတော့ယဟန္တာဖြစ်တာပါဈဉ္ဉံမှတ်တာဒီမြတ်ပဲညာဦးရငါပဲဈဉ္ဉံမှတ်လိုက်တာတကောင်ရံကြော်သွားပြီမနေ့မိုးလင်းတော်မှာအရှင်ဖြစ်နေအဲ့ဒီချိန်မှာသူဒီအရှင်မြတ်ရဲ့တဏ္ဍာမှာအရှင်အနန္ဒမထေရမနေ့မိုးလင်းပြီးရင်လည်းပဲတဏ္ဍာနာတင်တော့မယ်တဏ္ဍာနာတင်တော့မယ်အဲ့ဒီချိန်မှာသူ့ကိုယ်သူစူးစမ်းလိုက်တာတညာလို့ဩငါနေနေလေးတော့စဉ်းချာအချိန်များတယ်လေငါနေနေလဲလျောင်းပြီးတော့လျှောက်မှတ်လိုက်မယ်ဆိုပြီးတော့လျှောက်မလို့ကစင်ညောင်းဆောင်ပေါ်အသာလေးခန္ဓာကိုညှို့လျော်ရှိသေးတယ်ဖြစ်ဖြစ်ကဖြိုင်ဖြိုင်မြင်ထားတာကိုနော်ခန္ဓာဖြစ်ချင်းဖြစ်ချင်းကိုဖြန့်ဖြန့်ကြီးမြင်ထားတဲ့အခါကာလမှာဘာမှမမြင်တော့ဖြစ်ချင်းဖြစ်ချင်းလက္ခဏာလေးတစ်ခုပဲနေဖြစ်ဖြစ်နေမယ်နဲ့ကြိုက်ပြီးတော့နည်းနည်းလေးညှက်မလို့ပြန်လိုက်တော့ရှေ့တော့ကလည်းအလော့ခန္ဓာကိုယ်ကြီးကလည်းဂတိညောင်ဆောင်ပေါ်ကိုမကြအလဲမှာကြည်စမ်းအာနန္ဒမထေရဘလောက်ထိအံ့ဩစရာကောင်းတဲ့ယဟန္တာဖြစ်တော်မှတာမန်တော်ဟိုနောက်တဲ့ယဟန္တာဒီနဲ့မတူဘူးနော်ကောင်းကင်ယံမှာယဟန္တာဖြစ်တာဒီတစ်ပါးပဲရှိတယ်။ရှည်တော့ကလည်းမြေကြီးကလွတ်နေပြီ။ခန္ဓာကိုယ်ကလည်းအောက်ကိုဂတိညောင်ဆောင်ပေါ်မရောက်ခင်မှာအရှင်အာနန္ဒာဘာဖြစ်ယဟန္တာဖြစ်တဲ့မြင်းမင်းနဲ့သောတာပန်တက္ကသောတာပန်ကတက္ကရာကအနာကယဟန္တာလေးမေလေးကိုဖြောက်ဖောက်ဖက်ကနေဖက်ကနေဖက်ကနေဆိုလေးမေလေးကိုဆိုယဟန္တာဖြစ်တယ်။ဇံအဘိညင်းနဲ့တခါတည်းနဲ့အဘိညင်းတကိုးနဲ့ယဟန္တာဖြစ်သွားတာ။ပထမဇာနေဒုတိယတက်တဲ့သောတာပင်စံသောတာဇာနေနဲ့တွဲပြီးဇာနေနဲ့တွဲပြီးတော့ယန္တာဖြစ်ပေါ်ကြတယ်။ယန္တာဖြစ်ပြီးတော့မှနိရောဓပရသမဘဝင်စားဝင်စားပြီးပြီဆိုရင်သူ့ကိုမျောလင်းနေအရှင်မကတ္တပါတို့ကမျောနေတာကိုတန်ခါးနဲ့တင်ဖို့ဆဲဆဲသို့တော်အရှင်မြတ်အတွက်ကိုနေရာထိုင်ခင်ခြံထားတယ်။တန်ခါးရဲ့အလဲတဲ့တဲ့မှာတိတအရှင်အာနန္ဒအတွက်ကိုနေရာခြံထားတယ်ဝိယဟန္တာမထေရကြီးတရားဘယ်တော့တေချာသလဲဆိုတာအရှင်အာနန္ဒယဟန္တာဖြစ်ကိုဖြစ်နေဘုရားကလည်းခြေသာအာနန္ဒငါဘုရားပြိဋိဘံစမ်းပြီးသုံးလမြောက်တဲ့နေ့မှာမင်းယဟန္တာဖြစ်ရမယ်ဘုရားကဗျာဒိတ်ပေးခဲ့တယ်နော်အဲ့ဒါကိုသိတဲ့အတွက်တာကြောင့်နေမအညာမှာစူးစားတယ်မနေ့ဖြင့်မိုးလင်းတော့မိုးလို့ကျသုံးလပြည့်တော့မယ်သုံးလမြောက်တော့မယ်သူလုံးလုံးစေယဟန္တာမဖြစ်သေးဘူးတခါတည်းစူးစမ်းနေတဲ့ကိုနဲ့အသက်မငယ်ပဲပဲပြီးလည်းပဲအာယုံမတက်ခင်မှာယန္တာဖြစ်ပြီးတော့ဟောပြီးလည်းပြီးရောနှုတ်မိုးလည်းတော်တော်လင်းလာပြီးဆိုတော့ဇန်တကုတ်နဲ့မြေကြီးကိုငုတ်ချိုးပြီးတော့အဲ့ဒီဇ
လင်္ဂနာတည်မဲ့နေရာအလဲတဲ့သူ့ထိုင်မဲ့နေရာမှာဘာနေသွားပေါ်တာဗျာဘယ်လောက်ကြည်ညိုစရာကောင်းလဲစဉ်းစားနော်မြစ်ကြီးတက်ကပေါ်လာတာနော်ဘယ်တက်ကပေါ်လာတာမြစ်ကြီးတက်ကပေါ်လာခဲ့တာကြံတကိုနဲ့အရှင်မကတ္တပါကြီးကအော်လိုက်တာအော်ညီတော်အာနန္ဒာဘုရားရှင်သာရှိမယ်ဆိုရင်ဘယ်လောက်ရှိယူလိုက်မလဲညီတော်အာနန္ဒာဒီနေ့ငါတောင်းဝန်ဖြစ်တယ်ဆိုရှင်တော်အာနန္ဒာဂုံပုတိညီတော်အာနန္ဒာဥပမာရဟန်းပရိသတ်တွေကိုအဩဇေယျနဲ့ပတ်သက်ပြီးအရှင်အမဂတ္တပါရဲ့ခြေကျူးစကားတွေအများကြီးပြောပြီးတော့မှပါတင်တော်မူခဲ့တယ်။တန်ခါနာတင်ကြတာပေါ့။တန်ခါနာတင်တော်မူကြတယ်နော်။ဟုတ်ပြီဒီနေ့တန်ခါနာတင်တဲ့တရားတော့ညောင်များစွာတဲ့ကပါတုတ်တန်နဲ့ဒုတိယဒါရဏတော့ဒါရဏတော့နှစ်တုတ်ရှိတာကိုနော်အဲ့ဒီတော့ဒီဒါရဏဒါရဏဆိုတာကဆောင်ထားခြင်းလေးမျိုးဆောင်ထားရမယ့်တရားဒီလေးပါဟုတ်လားပြန်ပြောပါဦးပြောခဲ့တယ်ပထမစကားလုံးကဆောင်ထားစရာဤလေးဖြာလို့ပြောခဲ့တယ်နော်အဲ့ဒီတော့ဘုရားရှင်ကယဟန်ပရိသတ်ဘိက္ခုနီပရိသတ်အမျိုးသားအမျိုးသမီးပရိသတ်ခုလိုပေါ့လေယဟန်တော်ဒီရောအမျိုးသားလေးသီလရှင်လေးအမျိုးသမီးလေးပရိသတ်လေးပါပေါ့နော်စုံညီတဲ့အခါကာလမှာဘုရားရှင်ကယဟန်တို့လို့ပြောလိုက်တယ်ယဟန်တို့လို့ပြောလိုက်ပြီညာတော်လဲအလုံးကိုခြုံပြီးတော့ဟောတာပဲနော်ဓမ္မဒိဋ္ဌံဟောတာကိုဗာဒိဋ္ဌံနဲ့ပုဂ္ဂလဒိဋ္ဌံတူတယောက်ကိုရည်ညွယ်ပြီးဟောတာမဟုတ်ဘူးနော်ယဟန်တို့တဲ့လောကမှာဆောင်ထားရမယ့်တရား၄ပါးရှိတယ်တဲ့ဆောင်ထားရမယ့်တရားဘယ်နှပါးမဆောင်မပြတ်မတိမဖြစ်မကျင့်မဖြစ်မကျင့်ရင်မဖြစ်မတိရင်မဖြစ်တဲ့တရား၄ပါးရှိတယ်တဲ့ဤ၄ပါးတို့ကိုသင်ရှိသားတို့သည်ရှိသမီးတို့သည်ဆောင်ထားကြပါလေအဲ့ဒါလို့၄ပါးလို့ပြောလိုက်တော့ယဟန်တို့ငါဘုရားဆောင်ထားရမယ့်တရား၄ပါးသည်အဘယ်နည်းလဲလို့မိခဲ့ညာအံဒုက္ခသစ္စာကိုပိုင်းခြားသိအောင်ပါလို့ရဆောင်ထားရမယ်သမုဒ္ဒယသစ္စာအကျဉ်းပယ်နိုင်အောင်မဂ္ဂသစ္စာကိုကြည်မှန်များစွာပွားများနိုင်အောင်និရောဓသစ္စာကိုမျက်မှောက်ပြုနိုင်အောင်ဆောင်ထားရမယ်ဘယ်နှပါးပါလိဒီနေ့ဘုန်းကြီးတို့ရောတရားဓမ္မများရောဒီ၄ပါးသောသစ္စာတရားတွေကိုမသိလာတဲ့အတွက်တာကြောင့်တန်ត្រာဝေဩဃမှာတန်ត្រာတဲမှာအိုခဲ့ပေါင်းဒီနာခဲ့ပေါင်းဒီသိခဲ့ပေါင်းဒီနည်းလားအများကြီးလားပါဠိပါးကိုမသိလာလို့ဟုတ်တယ်ဒီသစ္စာ၄ပါးကိုသိရှိခွင့်မရလာတဲ့အတွက်တာကြောင့်ကင်္ဂဝါလူသဲသူမကဖွင့်ကြတည်တည်ဘုရားရှင်များနဲ့ကောမလွဲလာဘူးလားဟုတ်ရည်တွက်လို့မကောင်းဘုရားတွေပွင့်ခဲ့ပြီးပြီဘုန်းကြီးတို့တရားဓမ္မတွေအဲ့ဒီဘုရားရှင်များမျက်မှောက်တော်မှာယဟန္တာဖြစ်ပြီးပြိနိဗ္ဗာန်မဆံခဲ့ရဘူးစဉ်းစားလိုက်နော်ဘုရားရှင်များရဲ့ရှင်မြတ်တော်အောက်မှာအတောကုန်ကယဟန္တာဖြစ်ပြီးတော့ပြိဋိဘမဆံခဲ့ဘူးဗျာခုဂေါတမမြတ်စွာဘုရားရှင်ပွင့်တော်မူခဲ့ပြီးပါပြီပြိဋိဘဆံခဲ့ပြီးပါပြီနှစ်ပေါင်း2500ကျော်ပြီအဲ့ဒီတော့ဒီဘုရားသာသနာတော်ရဲမှာလဲမိလျော့ပောဆာပြီးနေမိနေရာနေသွားကြအောင်မယ်ဆိုရင်ဝမ်းနဲ့စရာပြန်တွေ့ရအောင်မယ်
ဘုရင်တို့တရားဓမ္မတွေစဉ်းစားတယ်เนาะဒီဘုရားရှင်ပွင့်သာသနာတွင်မှာမှသာသနာတွင်အတိအနတ္တမြင်တဲ့အတိဒီသစ္စာ၄ပါးကိုထိုးထွင်းဉာဏ်တို့ဖြင့်သိတဲ့အတိမပေါ်လွင်သေးဘူးလို့ဆိုရင်ရင်မောရအောင်ပဲပေါ့တန်တရာတစ်ချက်လုံးပါလိဒုက္ခရောက်မှလားဒုက္ခရောက်မှလားဒုက္ခရောက်ပါဘူးအဲကိုအလိုမိသားစုတွေကိုပြောပါတယ်ကြိုးစားကြပါရတဲ့အရှင်လေးတွေလေဒါအကြောင်းကျိုးညင်ညွတ်လို့ဒီအခွင့်အရေးကိုရရှိနေတယ်မို့လားအခွင့်အရေးဆိုတာအမြဲတမ်းမရဘူးနော်ကြောင်းအကျိုးညီညွတ်မှရရှိနေတယ်တန်ကောင်းထောက်ပံ့ထားလို့အခုလိုဘုရားအဆုံးမသာသနာတော်ထဲမှာတွေ့ခွင့်ကြုံခွင့်ဆုံခွင့်ရနေပါတယ်ကိုယ်တော်တွေထောက်ပံ့ထားလို့เนาะဒါတရားဓမ္မတွေတဏ္ဍမှာလည်းပဲအတိတ်ကကုသပါရမီဓာတ်ခံလဲပါလာတာကိုအတိတ်ကနေပြီးတော့ဘဝတွေကသုတောင်းပါရမီဓာတ်ခံလဲပါလာတယ်ပါလာတို့သာသနာမှာလူဖြစ်တယ်လူဖြစ်တော့မိကောင်းဖခင်သာသမီဖြစ်တယ်ရဏသုံးမနိစ္စတဲ့မိပါတိဖြစ်တယ်သာသနာထွန်ကားတဲ့နေရာမှာလူဖြစ်နေရနော်ဒီတရားတော်မြတ်ကိုနားလို့တဲ့စိတ်တရားတော်မြတ်ကိုကြင်ကြံပွားများအားထုတ်လို့တဲ့စိတ်လည်းရှိနေတယ်ဒါပါရမီလို့ခေါ်တယ်တချို့ကတရားမနာနိုင်ဘူးလေတရားတွေကိုမနာမထောင်တတ်ဘူးတရားနာပြင်းတယ်ဝိပဿနာတရားတို့ပြင်းတယ်အဲ့ဒါဟာသူ့မှာပေကိုပါရမီဓာတ်ခံမပါလာဘူးဟုတ်ကဲ့လားဒီပေကိုပါရမီဓာတ်ခံပါလာတဲ့ပုဂ္ဂိုလ်ဟာသစ္စာတရားတွေကိုနားထောင်ရရင်ဘယ်အယတာနဲ့မှနှိမ့်ဆလို့မရတော့ခံစားသွားချောင်းနော်ကနလေးကဒကာကြီးဒကာမကြီးဒီမိသားစုတို့ဖွဲ့ရောက်လာတယ်ဘုံဗျာတပည့်တော်တို့ဘုံတရားတော်မြတ်ကိုနားရဲ့ခေရတာတော်တော်ကြာနေပါပြီတော်တော်အာရစရာလည်းဖြစ်တယ်တပည့်တော်တို့၃နှစ်ကျော်လောက်ကတရားနာတဲ့၃နှစ်ရှိပါပြီ၅ပါးသီလလည်းလုံကြုံခဲ့ပါပြီတဏ္ဍကော၃ပါး၅ပါးသီလလုံကြုံခဲ့တယ်ဆို60ကျော်မှခုမှပဲဒီတရားဒီနာရတော့သိကွင်ရတဲ့ဘုံဘုံဖူးခြင်းတို့တိသအဝေးကြီးကလာခဲ့ပါတယ်ဗျာသာသူမျိုးစည်ရှိနေတယ်။ဘာမျိုးစည်ရှိတယ်။ပါရမီမျိုးစည်ရှိကရေစက်ပနဲ့သက်စာရှိခဲ့တာကြောင့်ခုနောင်ဘဝတွေ့ကြုံကဤတရားဆိုတဲ့လူကသူ့ဆရာနဲ့သူ့တကာဆိုတာမရှိဘူးလား။မရှိပါဘူး။ပါရမီဖြည့်ပဲလေ။လွန်နေပြီးတော့အတိတ်ဘဝတွေကကိုတို့ကိုဖုန်းကြီးတို့တရားဓမ္မတွေကตาเมဖြစ်သောညီကိုမောင်နှမตาဖာဖြစ်သော၎င်းညီကိုမောင်နှမတင်အပေါင်းသင်ဖြစ်သော၎င်းစုံစည်းပြီးတော့ဘဝမှာသူတည်အများကြီးတောင်းလာခဲ့ပါရမီအများကြီးဖြစ်လာခဲ့တယ်ပေါ့ဘဝမောင်မြောင်များစွာကလေအဲ့ဒီပါရမီဓာတ်တွေကအရှင်ဘုရားတို့ရှေ့ကအတိတုညံတို့ရရင်အရှင်ဘုရားတို့သိတော့ဒီတော့သိရပါလို့ဤအရှင်ဘုရားတို့ဟောပေါ်ညွန်မဲ့တရားတို့တရားမြတ်ကိုလိုက်နာကျင့်သုံးတဲ့မညာဘုညာမြတ်မောက်ပြုရပါလို့ဘုရားတို့သူတည်များမတောင်းမခဲ့ဘူးလားကနားလွယ်တဲ့ပုဂ္ဂိုလ်ဆိုတာနော်တိုးနဲ့တူကိုအတိတ်ပါရမီတံပါရဓာတ်ကြီးရှိလာတဲ့ပုဂ္ဂိုလ်ဟာနားလွယ်တယ်တရားဒီနားတာစိတ်ထဲမှာကျင့်တဲ့စိတ်ထဲမှာအားရတဲ့ဆိုတာကုသိုလ်စေရှိလို့ကုသိုလ်စေမရှိရင်ဘယ်လောက်ကောင်းကောင်းတရားမနာနိုင်ဘူးနားရင်လည်းပဲနားထောင်လို့ကောင်းယုံတာရှိပြီးတော့ညံမရောက်ဘူးဥပမာလေးတစ်ခုပေါ့လေခန္ဓာပြောပြောနေကြအရှင်နန္ဒကမထေရနဲ့ဘိက္ခုနီမ900ဟုတ်လားဒီဘိက္ခုနီမမေတ္တတော်ဂေါတမီနဲ့တော်ဘိက္ခုနီမ900တို့သည်မြတ်စွာဘုရားဆုံးမတရားတွေကိုနားခွင့်မရနိုင်ဘူးလားဘိက္ခုနီမမေတ္တတော်ဂေါတမီကသောတာပန်သက္ကရာကဖြစ်နေပြီပေါ့နော်မေတ္တတော်ဂေါတမီကတော့တရားသီတဉာဏ်တည်းရှိနေပြီပြီကြံရှိတဲ့ဘိက္ခုနီမတွေကမရသေးဘူးသီလဝိတုတွေပဲရှိသေးတယ်။ဘုရားဟောလဲသူကဘုရားတာဝကမဟုတ်ဘူးလို့ဖြစ်နေတယ်။သူပါရမီဖြစ်ပေတဲ့ရှိတာကို
ပြီးတော့ရှင်သာရိပုတ္တရာရဲ့တာဝကလည်းမဟုတ်ရှင်မကောရံတို့အရှင်မကတ္တပါတို့အရှင်နရုဒ္ဓတို့စတဲ့မထေကြီးတွေအပါ30လောက်နေ့စဉ်တစ်ပတ်တစ်ချိန်တစ်ချိန်စီသောတော်ပြီးဟောပေးနေတာဒါပေမဲ့ဒီအရှင်မြတ်ကြီးများတာဝကမဟုတ်ဘူးထောက်တယ်နော်တရားတွေဟာဟောတာအတူတူပဲနော်ဒီသစ္စာ၄ပါးကိုအရှိခံထားတာသတိပ္ပဏအရှိခံပြီးသစ္စာ၄ပါးပေါ်ဟောတာပဲဒါပေမဲ့သူ့ပါရမီဖြစ်တဲ့ပုဂ္ဂိုလ်ဖြစ်ခဲ့တဲ့ပုဂ္ဂိုလ်เนี่ยမတွေ့သေးတဲ့ခါကာလမှာဘာမှအသိဉာဏ်မပေါ်သေးဘူးအရှင်နန္ဒကမထေလက်ကြပြီလို့ဆိုရင်ဘိက္ခုနီစိတ်ထဲမှာကိုယ့်ရဲ့အကိုကြီးတယောက်မောင်ကြီးတယောက်ဟောကြွလာတော့မယ်တွေ့ရမယ်နှစ်ပေါင်းမြောင်မြတ်စွာကြွေကွင်းလာလဲပြန်လဲစုံစည်းရမယ်လို့ခံစားကြရတဲ့တည်းကြီးတွေ့ကျင်လိုက်တာဒါစိတ်ထဲမှာဘယ်လိုခံစားရမလဲတွေ့ကျင်နေထူဖူးကျင်နေအရှင်မြတ်ကလည်းသိနေတယ်ဒါဘိက္ခုနီဒီကတရားတော်ဟောရမယ်ဒါပေမဲ့ဇံအပိညာရတဲ့မထေရကြီးဆိုတော့တခါတည်းပုထုရှင်တွေကအထင်သေးမှလည်းကြောက်တယ်ဒါပုထုရှင်ကအထင်သေးပြီးတော့ပြတ်မှလို့ရှိငရဲပြေရောက်မှကိုအဲ့ဒါတထက်နေလိုက်တယ်မသွားသေးဘူးအရှင်အနန္ဒလာပြောတယ်တပည့်တော်သင်္ကန်းချုပ်เสียရှိတို့ပါဖေယျတပိတ်ဖုတ်เสียရှိတို့ပဲဖေယျဆွန့်ခါနာနည်းနည်းဝေးဝေးသွားလို့ရပါဗျာတရေနှစ်ရက်သုံးရက်ဖြစ်ဖေယျမေတ္တတော်ကောင်းတော့ဖေယျသွားချောက်တယ်အရှင်အနန္ဒခေါ်တယ်အနန္ဒမသွားဘူးလားအရှင်နန္ဒကအလှဖေယျခေါ်လိုက်တယ်ရှင်သာနန္ဒကဘိက္ခုနီမတွေသွားတရားဟောပစ္စသမဏယဟန်တော်ဘာလေးခေါ်သွားပေါ့အမဖေယျလို့ဖေယျကိုယ်တိုင်ပြောမှကြွားဖြစ်ကျောင်းတဲ့တဲ့ကိုဝင်လာတဲ့ဆိုရင်ပဲဘိက္ခုနီပါမြောင်များစွာတို့သည်ချစ်ရှင်းမဲ့ကိုဒီကုံကလေချစ်ချစ်ခင်ခင်နဲ့ကိုယ့်ရဲ့မိသားစုတဲကကြွေကွင်းလာခဲ့တဲ့ခဏပြောလို့အကိုကြီးတယောက်မောင်ကြီးတယောက်အလွန်းတာနှစ်ပေါက်30 30ကြွေကွင်းနေတာပြန်လဲပြီးတွေ့ရတော့မယ်အတိုင်းခံစားကြရတဲ့တဲ့ဘာဓာတ်တည်းပါရမီဓာတ်ဆိုတာတရားဓမ္မတို့အလိုလိုဖြစ်လာတာမဟုတ်ဘူးနော်ဘယ်အရာမှပြိုင်ဆိုင်ပြိုင်တဲ့ပါရမီတန်ပါတော့ကံအရာကိုပြိုင်လို့ရပါမလားမရပါဘူးသူ့တာဝကနဲ့သူ့ဆရာနဲ့သူ့တကာဆိုတာရှိတယ်မို့လားမရပါဘူးပရိနိဗ္ဗာန်စံဃာနီးမှာကြည့်တယ်မြတ်စွာဘုရားရှင်ကယောဝအာနန္ဒမယဓမ္မောဇာတိတော်ပညာတော်မမိဇာညာတတရှစ်သအာနန္ဒငါသူ့ဝိနိဗ္ဗိဓမ္မတရားတော်ကိုဟောခဲ့ပြီးပြီကွာမမိဇာညာတတဒီတရားတွေကသူ့ဆရာနဲ့ဆရာအဖြစ်နဲ့အားလုံးငါဘုရားနှုတ်ကလိုက်လာကြမှာပါပါနဲ့ပါတွေ့ကြလိမ့်မယ်တဲ့သူဆရာနဲ့သူတကာတွေ့လာလိမ့်မယ်တဲ့เนาะငါဘယ်ရတာဝကတွေငါတာဝကတွေကုန်ပြီကွာတဲ့ဟုတ်တယ်အဲ့ကတည်းကသူပဂရိတာဝကတွေသူတာဝကနဲ့သူဘတရားတွေရပြီးတော့အဲမညဘုံညာနဲ့ရပြီးငါဘယ်ရနောက်ကလည်းလာကြမနိဗ္ဗာန်ရောက်လာကြမှာပါတဲ့သူဆရာနဲ့သူဒါတွေ့ကိုတွေ့မှာပဲတဲ့ဘယ်လောက်ပဲဝေးဝေးဘယ်လောက်ပဲခြားနာမပင်လဲသမုဒ္ဒရာရှားရှားရောက်ကိုရောက်လာကြမှာပဲတဲ့ဟုတ်တယ်လားနေရပြောသလိုပေါ့ဟိုတယုတ်ပြေကအဖွဲတီတို့ပြေတပီလေးတယောက်လာကြတာဟာကိုရင်ဝတ်လို့သီလရှင်ဝတ်လို့တင်ရောက်လာကြတာသူဘယ်လောက်ကန္နာရောက်ကြီးနေတာမဟုတ်ခကြီးကြီးကြီးတမ်းပါဦးရောက်အောင်လာဖြစ်ကြတယ်သူတို့ကသူတို့တဏ္ဍာမှာဗာတတ်တွေရှိတယ်ကိုယ်တို့ပါရမီဓာတ်ရှိတယ်ကိုယ်တို့မျိုးစည်းဓာတ်ရှိတယ်ဟုတ်တယ်လားအဲ့ဒီကိုယ်တို့ပါရမီစက်ကိုယ်တို့ကံစက်တွေဘယ်လောက်ဝေးဝေးပြန်လဲပြီးစုံစည်းတဲ့အခါမှာဒီတရားတွေနာကိုနာကျင်တယ်ဒီတရားတွေကြင့်ကိုကြင့်ကျင်တယ်ဒီတရားတွေကြားလိုက်ရမှဒီအတန်လေးနားထောင်လိုက်ရမှစိတ်ထဲမှာကျင့်တတ်လိုက်တာမပြောပါနဲ့ဒါသူ့တာဝကနဲ့သူရှိတယ်မို့လားဟောအဲ့ဒီတော့အရှင်နန္ဒကမထေရမြတ်ကဘိက္ခုနီမရောဟာရှိစီမဲ့ပုဂ္ဂိုလ်နဲ့အာရှိစီရှိတော့ပြိမဲ့ပုဂ္ဂိုလ်နဲ့တန်းစီနေကြတယ်အာဆက်ဆက်လေးဟုတ်ထိုင်ပြီးတော့ချင်းတာတာနဲ့အမြင်လေးမှထိုင်ပြီးတော့ဘိက္ခုနီမတွေလမ်းပြီးတော့တရားနာနေတယ်လောက်ရှိပြီးတော့ပြောလိုက်ကြတာနမတို့တဲ့ညမလေးတီလို့ကိုညမလေးလို့ပဲစိတ်ချဖြစ်တယ်ညမလေးညမတို့တဲ့နမတို့ငါသင်တို့ကိုတရားဟောမယ်မှန်ရင်မှန်တယ်မှားရင်မှားတယ်လို့ဖြင်းကြနော်ပြောလိုက်ကြတဲ့ကိုကနမဆိုတဲ့အတုံးကိုသုံးလိုက်တဲ့ယဉ်ဤကျွန့်ကျင်တဲ့စကလုံးလေးတွေဟုတ်တယ်နော်ဘာကြောင့်လဲဆိုဟုတ်ဘဝတို့ပါရမီဖြစ်ခဲ့ပူတဲ့ဘဝတစ်ခုမှာအဲ့ဒီဘိက္ခုနီမ900အလောင်းတွေကတငယ်ချင်းရဲ့မိန်းမတွေဖြစ်နေခဲ့တယ်တငယ်ချင်း900ရဲ့ဒီနန္ဒကမထေရမြတ်ကလည်းတငယ်ချင်း900ရှိတယ်900တို့တငယ်ချင်း900တဲ့မိအရှင်မတွေဖြစ်ခဲ့ပြီသူတို့က
ตัวยวาดูยิปเชกเดนนั่นเด็กก็ไม่ที่ลองก็ยวาดูยิปเชกเด็กก็มาสิ่งที่มีดูแล้วก็เรื่องมีเงินเนี่ยเลยไปดูดูว่าสิ่งมองนั้นเชกเดนพอจะคุ้มอะไรไอ้ที่บอกดูงาพิสิกาบูดาบางง่ายดูกูที่นั่นเด็กก็ไม่ที่ลองก็เป็นพี่บิดาดับบ้านดับบ้านดับบ้านจองเลยที่สาวไปกู้เงินจ่ายตัววันนี้ลูกพี่บิปารีพี่บิกระเทนีดูดูว่ากระเทนีขึ้นลูกหากุดูสิดีนิจินกุดูรีปามีอาบีปารมีพิกเกตกุดูปารมีเด็ดดูดีน้าวโซอเชมาเปลี่ยนเลยบิดอมาส่งซีจับบุละส่งซีจับหุ่นเข้าปัทมาสูปารมีพิ้นด้วยบิดเดียวน้าวส่งเชมาเลยไปดีสิทารีดีชินีจับเอ็ดีสีดนาลีดีกันน้ำมาดูงาเตยหอมินนาทองจ้าทุกโยเนสีสกุลนิสวาอันนิสวาอันนิสามปานีบ่เนสีสุรามีดรามีบ่เนาะยศีฮาเล่ไม่เหมียบุยิบายุสิงาเล่ไม่เหมียบุสกุบุญีมีสิกาเล่ไม่เหมียบุเข้าใจละยศีกาเล่ไม่สกุปตาดาจัสระยศีกาเล่ไม่เหมียบุอภิงาสิงมิวสุงาเล่ไม่เหมียบุมีสิสิกาเล่ไม่เหมียบุสุรอเกยศีสุเรสกุปตาดาจัสระไม่เหมียบุสุยอภิงาสิงาเล่เหมียบามละအရှင်နဲ့မျက်စိကိုတိုက်ဆိုင်ပေါ်ရသောမြင်သိစိတ်ကတော့မြဲပါမလားမြဲပါဘူးအကြောင်းနှစ်ပါးမှမမြဲဘဲနဲ့အကျိုးတရားပဲမြဲပါမလဲဟုတ်တယ်လားမျက်စိဆိုတာကအကြောင်းတော့ယူပါကအရှင်ကလည်းအကြောင်းတော့အကြောင်းနှစ်ခုကြောင့်ဘာဖြစ်ရတာမြင်စိတ်ဆိုတဲ့အကျိုးဖြစ်တယ်ပေါ့အကြောင်းနှစ်ခုမှမမြဲဘဲနဲ့မြင်သိစိတ်အကျိုးကပဲမြဲပါမလဲမိစားလည်းမမြဲสีเลยมันเยยมีดอกมีเลียงก็เมยบ่มล่ะเอ้อ4กูมิสิเยสกุตตตกานะชีวากายามนะอายุ6ปากูฮ้อไล่ดอกตตมาดีเด้เปียตะยะแท้เนี่ย900ลูกมาผิดเด้พะยะก็นอกตะนี่เสร็จฮ้อค้านเมียนเด้ละกะระกันผิดเด้เปียนอกตะนี่เสร็จฮ้อเด้อนาคันผิดเด้ลี้เย็นหยอดตะนี่มาอาลุยันดาผิดเด้လေမြောက်တဲ့နေမှာဘာဖြစ်တယ်ဖိလို့အခုဒီနေ့တရက်ပေါ့နော်နောက်ထပ်3ရက်ကြာသေးတယ်ပေါ့ဟုတ်လားနောက်ထပ်3ရက်ဆိုဘာဖြစ်နိုင်လဲဟမ်ဖြစ်နိုင်တယ်ဖြစ်တော့ဖြစ်နိုင်တယ်တိုးတော့ဘယ်အဆင့်တော့မပြောနိုင်ဘူးဟုတ်လားဖြစ်တော့နဲ့တို့တမက်တဖို့ပြောတာပေါ့အဲတမက်တဖို့လို့ဆိုရင်ကျင်းနေပါပြီမကျင်းတ်ဘူးလားအဲ့မှာလုတ်เสียကြင်စာကြံသေးတယ်လေတာရည်သမီးစီးပွားရေးလုပ်ငန်းတွေကြံသေးတယ်မဟုတ်လားအဲ့ဒါလေးလုတ်လို့တရားတက်ဖက်ဓာတ်တက်ဖက်ပေါ့ဒီတရားလေးတွေကိန်းထားမယ်ဆိုရင်တရားအတိတ်ညနေတမက်တဖို့ဒိဋ္ဌိဝိသေကိစ္စများကိန်းထားမယ်ဆိုရင်တရားဓမ္မတွေကျေစုမများဘူးလားအာသာသနာတွေအတိအကျအပေတကားပိတ်ပြီးရောပေါ့ဗျာအပေတကားပိတ်ထားရင်ကဲဒီဘဝမှာအပေတကားပိတ်တာဒီဒုတိယဘဝမှာဒီခေတ်မြင်ဆင်းမြင်သွားမယ်အများဆုံးသိရရင်ခန္ဓာဘဝပဲကြံတော့တယ်။ဒါတောတပံတည်ထားပြီဆိုရင်ဒိဋ္ဌိဝိသိကိတာပြုတ်ထွက်သွားပြီဆိုရင်အများဆုံးသိရရင်ခန္ဓာဘဝပဲကြံတော့တယ်။၆ဘဝလုံးမြောက်ခန္ဓာဘဝမြောက်တဲ့နေ့မှာယဟန္တာဖြစ်မှာပေါ့။ဟုတ်တယ်လား။အဲ့တော့ယဟန္တာဖြစ်ပြီဆိုရင်ကိစ္စပြီးပြီလေ။ဒီယဟန္တာမဖြစ်တဲ့ခန္ဓာဘဝအတင်းမှာလည်းပဲဒီလိုလူဘဝကဲသို့တက်တန်းတူတဲ့နေရာမှာလူမဖြစ်တော့ဘူး။တက်တန်ရှည်တဲ့နေရာမှာမဖြစ်သွားလိမ့်မယ်ကုသိုလ်တွေပွားများလွဲ့သာသနာတွင်တရားတွေဟောဖို့ညွန်ပြတဲ့နေရာတွေမှာသွားဖြစ်သွားလိမ့်မယ်ပြစ်ဆန်တဲ့နိုင်ငံတွေမှာသွားမဖြစ်တော့ဘူးဘာကြောင့်လဲဆိုကုသိုလ်ရှိတဲ့ပုဂ္ဂိုလ်ဟာကုသိုလ်ရှိတဲ့နေရာမှာလာဖြစ်တာကိုကုသိုလ်ပါရမီဓက်ခအားကောင်းတဲ့ပုဂ္ဂိုလ်တို့ဒီကုသိုလ်ဖြစ်လို့ရတဲ့နေရာမှာသာဖြစ်တာဗျเนาะကုသိုလ်ဖြစ်မဲ့နေရာမှာကုသိုလ်မရမဲ့နေရာမှာလူလာမဖြစ်ဘူးတကယ်လို့ဖြစ်နေရင်တောင်မှသာသနာတော်ဒီတရားတော်မှကိုနားတဲ့နေရာနားကြရမယ့်နေရာကိုရောက်အောင်လာပြီးတော့ပါရမီကိုပြည့်အောင်ဖြည့်သွားကြရတာပါပဲဟုတ်လားဒီနေ့ဘုန်းကြီးတို့ဒီဟောဒီအခုဆိုရင်တန်ခါရောက်ရင်တန်ခါတော့ပါဝင်အားလုံးအမျိုးသားအမျိုးသမီးကြောင်းကြီးတန်ခါနေဆိုတန်ခါအားလုံးတက်တူရောက်ရင်တထောင်ကတော့ကြော်သွားနေမယ်ဝေယဝိစာရီနဲ့တထောင်ကျော်ဝင်းကျင်လောက်ဟာကဲတဏီယာတဲကစုစည်းလာကြတော့ဟုတ်ရဲ့လားဟုတ်ပါဘူးအတီးတီးပဲဘလောက်ဝေးဝေးဓမ္မတန်ရောစေရှိပြီးတော့တရားတတ်ကိုလိုချင်တဲ့တရားတိတရားတို့တရားများကိုတွေ့လို့တဲ့စိတ်စီ
လူရင်ပြောရင်တော့ဗျာဘာတကားပိတ်ရှင်ရလို့အဘယ်တကားပိတ်ရှင်တဲ့အသည့်ဒီဟုတ်လားအဲ့တော့ဘုရားရှင်ကဒီအရှင်မြတ်အရှင်နန္ဒကမထေရမြတ်ဟောလိုက်တဲ့အခါမှာရဟန္တာပြဘုရားကိုယ်တည်းအဲ့ဒီနေ့ကြွရှင်းမြောက်တယ်အဲ့ဒီနေ့မှာဘွဲ့ဒုဂုံဒုကိုတော့ပြည့်လက်သေးတယ်နန္ဒကောဝါဒဟုတ်လားဘိက္ခုနောဝါဒဣတိတက်ကိုပြည့်လိုက်တဲ့ဘုရားကဘိက္ခုနီမတိဆုံးမတဲ့နေရာမှာအသာဆုံးပဲတဲ့ဘာဖြစ်လို့လဲဆိုရင်အက္ခတဝကကြီးဒီဟောသွားပြီလေတရားရကြသလားဤရှင်မြတ်ဟောမှတရားရရတာကိုဘာရှိတဲ့သူ့မှာဟင်ပါရမီဖြည့်ပေတဲ့ကုသိုလ်ကောင်းမှုတွေရှိခဲ့ကြတယ်အဲ့ဒီကုသိုလ်ကောင်းမှုတွေပြန်လဲဆုံးစည်းတဲ့ခဏလေးမှာစိတ်ကိုဟာရှင်လန်းဝမ်းမတက်တာပဲတရားဒီနားလို့လဲကောင်းတရားဒီနှလုံးသွင်းလို့ကောင်းနာကတရားနာခန္ဓာညာလဲခန္ဓာနာကတရားနာခန္ဓာညာလဲပြီးခန္ဓာကဟောနေတာလေးကခန္ဓာကိုယ်ထဲမှာမျက်စိနှာနာလျာကိုစိတ်လို့ထောက်ပြတော့အော်ငါတို့ခန္ဓာကိုစကုတောစကုပတာတတဘောတာပတာတတခန္ဓာပတာတဇေဝပတာတကာယပတာတဆိုရက်ပတာတတ၅ပါးဟာရုပ်တရားဟုတ်လားအပြင်မှာအစင်းဒီအတန်ဒီအနတ်ဒီအရသာတွေ့ထိစရာတရားလည်းပဲဒါတည်းလည်းရုပ်တရားတွေပဲအော်ရုပ်နှစ်ခုတရားဒီရုပ်တရားတွေဟာမြဲသလားမမြဲဘူးလားမြဲပါဘူးကရုပ်တို့မြည်ဒီမှာဘာဖြစ်တတ်တယ်ဖောက်ပြန်တတ်တာကိုရုပ်တရားတို့မြည်ဒီမှာဘာဖြစ်တတ်တယ်မြဲတာဖောက်ပြန်နေတယ်အဲ့ဒီဖောက်ပြန်မှုထင်ရှားလာတော့အာယုန်တက်ကလေးတွေကိုတတိလိကပ်ပြီးတော့ညံနဲ့ကြည်ရတယ်မဟုတ်လားဘာလိကပ်ပြီးတော့တတိလိကပ်ပြီးတော့ထင်ရှားနေတဲ့နေရာကလေးတင်းသဘောပေါ်ပေါ်တောင့်သဘောပေါ်ပေါ်အောင့်သဘောပေါ်ပေါ်ကျင်းသဘောပေါ်ပေါ်တောင့်သဘောပေါ်ပေါ်ရရတဲ့သဘောပေါ်ပေါ်ဟောပူတဲ့သဘောအေးတဲ့သဘောဘာလိပေါ်ပေါ်ခန္ဓာကပေါ်လာတဲ့အာယုန်တက်ကလေးကိုတတိနဲ့ကပ်ပြီးတော့လေလေဝါဝါလေးနဲ့ရှုပြီးကြက်ခတ်ပဲကြည့်နေရကြက်ခတ်ကြည့်တော့အကြည့်ခံအာယုံသည်အကြည့်ညာအောင်မှပင်လည်းဇရဇပြောင်းလဲမှုလက္ခဏာကိုမတွေ့ရဘူးလားဟင်ခဏလေးကနှစ်နာရီလောက်ကပေါ့အမေရိကန်ကဖုံးတလို့လှမ်းပြီးတော့တရားမေးချောက်ဖုံးဗျာတဲ့တပြီးတော့တရားမှတ်ရတာဟင်စိတ်ထဲစိတ်ထဲမှာလည်းကြည်နေတယ်ဖုံးဖို့တရားတွေလည်းနာဖြစ်တယ်ဒီပြဇနီးမောင်နှံတယောက်တရားတွေအထုတ်ဖြစ်ပါတယ်ဒီပြတရားမှတ်ရင်းမှတ်ရင်းနဲ့ဗျာတဲ့မှတ်လို့ကောင်းတယ်ဖုံးဖို့ကပြောတယ်တရားမှာလေလေမှန်မှန်နဲ့ရှုထားစိတ်ကိုချော့ချခန္ဓာချော့ချပြီးစိတ်အေးအေးလေးနဲ့ခန္ဓာကိုကြည့်နေဖို့ပြောတယ်ဟုတ်တယ်တပြီတော့နှစ်ခုနှစ်ခုဖြစ်နေသလိုပဲဗျအင်းနှစ်ခုခုပြင်ခန္ဓာဝေဒနာလက္ခဏာပေါ်နေတယ်ဗျာပေါ်တာကြီးနေတဲ့ခါမှာအဲ့ဒီဝေဒနာရဲ့လက္ခဏာလေးဖြစ်ချင်းဖြစ်ချင်းကိုတပြည့်တော့ကြည်နေတယ်ဗျာကြည်နေတဲ့အခါမှာတပြည့်တော့လေရှူရမှာကိုမိမိသွားတယ်လေရှူရမှာမိမိသွားတော့တပြည့်တော့ဟာဖုံးဖုံးပြောတာနဲ့တလွဲကြီးဖြစ်နေတယ်ဗျာလေမရှူရမှာတပြည့်တော့နှီးပြီးတော့ပျောက်တော့သွားတယ်ဗျာခန္ဓာမှတ်စရာတွေပျောက်ပေါ်သွားတယ်ဗျာတပြည့်တော့ဘယ်လိုမှတ်ရမှာမလဲဗျာသိတော့အဲ့ဒါကတတိပါပဲလို့ခန္ဓာကိုယ်ကထင်ရှားမှုပေါ်မှာတတိလိကပ်ပြီးတော့ကြည်နေတဲ့အခါမှာကြည်နေပဲညာတော့လဲဥပမာဖယားကအထာဂရဆရာမြတ်တို့ကနောမကြီးတကောင်ခလေးငယ်မွေးထားတော့နောမကြီးတကောင်ခလေးငယ်မွေးကင်းစားခလေးတပတ်ဆယ်ကိုယ်လောက်ရှိထားတဲ့ခလေးငွားလေးဟာခုန်ပေါက်ပြေးနေတယ်နွားမကြီးသည်ကိုအစာဝတ်အောင်လဲမစားနိုင်ဘူးလားနွားငယ်ကလေးလဲမျက်စောင်းထိုးပြီးတော့ကြည့်နေတယ်အစာဝတ်အောင်လဲစားနေတယ်ကိုလဲဝတ်အောင်စားနေသလိုနွားငယ်ကလေးခဏခဏဆိုသလိုခုံပေါက်ပင်ခုံပေါက်နေတာအကဲခတ်ပဲကြည့်နေတယ်ရန်သူတွေရှိသလားအနန္တူပေးမဲ့ပုဂ္ဂိုလ်ရှိသမလဲခဏခဏမျက်စောင်းထိုးပြီးမကြည့်နိုင်ဘူးလားဝတ်အောင်လဲစားနေတယ်အဲ့ဒါလိုပဲအရှင်းတစ်ချိန်အလုံးနှစ်ခုဖြစ်တယ်အရှင်းတစ်ချိန်ကိုယ့်ရဲ့ညွန့်ကန်းရမှာကတော့ဒီခန္ဓာထင်ရှားမှုရဲ့ပြောင်းလဲမှုကိုမြင်နေရမှာဟုတ်လားရုပ်ရဲ့ဖောက်ပြန်မှုရုပ်တရားရဲ့ဖောက်ပြန်မှုပေါ်လာတဲ့သဘောတက်ကိုတတိထောက်ပြီးတော့ကြည့်ရမယ်ကြည့်တဲ့အခါရွေးချာနေတာလေးတွေဖြုတ်ဖြုတ်တလွတ်လွတ်တရွရွလေးဖြစ်လိုက်ပြက်လိုက်ပြက်လက္ခဏာတက်ကိုမြင်နေလက္ခဏာတက်ကိုကြည့်ပြီးနေတဲ့အခါမှာမိမိလေလေးတော့မှန်မှန်လေးရှုထားရ
ဘာလို့လဲကြည်တာကအဲ့ဒီကိုစူးဆိုင်မှုကဒီဖြစ်ချင်းဖြစ်ချင်းလက္ခဏာကိုစူးဆိုင်မှုများသွားပြီးတော့လေရှူကနှေးသွားတတ်တယ်လေရှူနှေးနှေးသွားလို့ရှိရင်ရှူဆိုင်မှုပျောက်ပျောက်ပျောက်ဖြတ်ဆွဲအိတ်ချင်ငိုင်မီးတဲ့စိတ်တွေရောက်သွားတတ်တယ်ဟုတ်လားဒီရှူဆိုင်မှုကမှန်ရတာကိုရှူဆိုင်မှုမှန်ကနှလုံးသွေးကြည်လင်တယ်လေရှူဆိုင်မှုမှန်လေနှလုံးသွေးကြည်လင်တယ်နှလုံးသွေးကြည်လင်တော့စိတ်ချမ်းသာတယ်စိတ်ချမ်းသာတော့မှတ်ကွက်အာယုံပေါ်မှာညံကလေးကညှက်ကိုင်းလို့တွေ့တယ်ဟုတ်လားဘာကတွေ့ဘာကိုတွေ့တယ်ညံကခန္ဓာဖြစ်ချင်းဖြစ်ချင်းလက္ခဏာတက်ကိုကြည်ကြည်လင်လင်နှမ်းပြီးတော့မြင်နေတတ်တယ်ကြည်လင်စွာမြင်နေတယ်ဆိုတာတတိရှိနေလို့တတိကတမာတိလည်းမလွန်ခဲ့ရအောင်ဟုတ်လားတည်ငြိမ်မှုများပြီးတော့ဝိရိယကမဆင့်နိုင်ဘူးဇွဲတင်ပြီးမကြည့်နိုင်ဘူးဆိုရင်ထိုင်မှန်ပြီးအိတ်ရှင်ငိုင်မီးတဲ့စိတ်ဖြစ်သွားတယ်နော်တမာတိဆုတ်ယုတ်ပြီးတော့ဝိရိယလွန်နေပြန်လဲစိတ်ကူးရင်ပြီးပြန့်လွင့်နေတတ်တယ်အိတ်ရှင်ငိုင်မီးသွားတာဝိရိယယော့ပြီးတော့ဝိရိယပျောက်ပြီးတော့တမာတိလွန်သွားလို့နော်ဒါဆိုရင်ဝိရိယနဲ့သမာဓိကိုညီမြအောင်ဘယ်သူကထိမ့်ပေးနေရတတိကထိမ့်ပေးနေရမယ်နော်ဘာနဲ့ထိမ့်ပေးနေရမယ်တတိကသင်းသင်းစီစီထားပြီးတော့ထိမ့်သင်းသင်းသင်းလေးနဲ့စောင့်ကြည့်ပေးနေရမယ်ပေါ့ဒါတတိကအလုတ်၄မျိုးကိုလုပ်တယ်နော်အဲဝိရိယနဲ့သမာဓိကိုညီမြအောင်လဲတတိအလုတ်နှစ်ခုလုံးညီညွတ်ဖို့လဲတတိအလုတ်တရားနဲ့ပညာအမြဲတမ်းညီမြဖို့အတွက်တရားတရားတွေညီမြဖို့အတွက်လည်းတတိလို့ဉာဏ်ကလေးတွေကိုသိသိစီစီလေးနဲ့ချိအောင်လဲပဲတတိရဲ့အလုပ်ဒါဆိုရင်တမ္မာတတိမြင်ခင်ကအလုပ်လေးလို့လုပ်တယ်နော်ဝရိယလည်းမဆုတ်ယုတ်မလွန်ခဲတမ္မာကြီးလည်းမဆုတ်ယုတ်မလွန်ခဲတရားတရားလည်းမဆုတ်ယုတ်မလွန်ခဲပညာလည်းမဆုတ်ယုတ်မလွန်ခဲအောင်ဘသူနဲ့သိစီထားရဒါကြောင့်ထိုင်နေခြင်းဖြစ်ဖြစ်ရက်နေခြင်းဖြစ်ဖြစ်သောသောလာလာထိုင်ထိုင်ထတာအရိယာပုဒ်တိုင်းအရိယာပုဒ်တိုင်းမှာအမြဲတတတိကဘာလို့နေရမလဲကုဆောင်နေရမယ်အဲ့ဒီတတိတည်မြဲလာရေတတိနောက်ကဘာလိထည့်ပြရလိမ့်မယ်ညံတတိနောက်ကဘာထည့်ရမလဲပေါ်လာတဲ့အာယုကိုတတိနဲ့ထိမ့်ပြီးညံလေးနဲ့ညှက်လိုက်အော်အရှိတာမရှိတာပြန်ကြည့်ပေါ်နေတဲ့အသိစိတ်ကလေးရခဏလေးတည်တာနဲ့ပထမအသည့်တဲ့အသည့်သည်ရှိသေးသလားမရှိပါဘူးပထမအသည့်ချုပ်ပြောက်ပြီးတော့မှဒုတိယအသည့်ထပ်ရောက်တာနော်ဒုတိယအသည့်ချုပ်ပြောက်ပြီးတတိယအသည့်ပြန်ရောက်တယ်နော်တတိယနဲ့တတိမတူတအာယုံနဲ့တအာယုံတစ်ခုနဲ့တစ်ခုမတူတဲ့လက္ခဏာဟာမတူဘူးလို့ထင်ရှားတဲ့သဘောတက်သည်ဉာဏ်လေးဝင်ပြီးကြည့်လို့မြင်တာပေါ့ဗျာဘာဝင်ကြည့်နေလို့ဉာဏ်ဝင်ကြည့်လို့တွေ့ဖြစ်တယ်ဉာဏ်သာမဝင်ဖြစ်ရင်မတွေ့ဘူးเนาะအေးတရားခန္ဓာဆိုတဲ့သဘောဟာဒီခန္ဓာဆိုတဲ့ဖြစ်စဉ်တည်းကလေးကသူ့ပင်ကိုယ်ကအမြဲတမ်းကိုပြနေတယ်တစ်ခါကျတင်းပြီးပြလာလိမ့်မယ်တစ်ခါတောင်းပြီးပြလာလိမ့်မယ်ခန္ဓာကိုအကဲခတ်တာခန္ဓာအကဲခတ်ပြီးဟောလိုက်တဲ့တရားကခန္ဓာကိုညက်ကိုင်းပြီးဟောနေတဲ့အခါယောဂီများကလည်းကိုယ်ခန္ဓာကိုစိုက်ပြီးတော့ကြည့်ဘုရင်တို့ကဥပခန္ဓာလေးပြောခဲ့ပြီးပြီဘိက္ခုနီမ900တို့သည်အရှင်အန္တကမထေရဲ့အဆုံးအမကိုနားထောင်နေတယ်လို့ပေါ့ရှင်လန်းသောအာယုံကိုရှိနေကြပါတယ်တဲ့သူတို့ကလည်းစိတ်ကရှင်ရှင်လန်းလန်းတက်တက်ကြွကြွအမြဲတမ်းရှိနေတယ်တဲ့တရားရထိုက်မဲ့ပုဂ္ဂိုလ်ဟာလေစိတ်ညစ်ပြီးမနေစိတ်ကညှို့ညူပြီးမနေဘူးစိတ်တည်းချာပြီးတော့မနေရဘူးတဲ့စိတ်ကအမြဲတမ်းရှင်ရှင်လန်းလန်းတက်တက်ကြွကြွရှိနေရမယ်တဲ့ပြီးတော့ခန္ဓာကိုယ်ကိုဉာဏ်နဲ့အကဲခတ်တတ်ရမယ်တဲ့ဟုတ်တယ်လားဘာဖြစ်တတ်ရမလဲခန္ဓာကိုအကဲခတ်တတ်ရမယ်ဟောလိုက်တဲ့တရားသည်ဟောနေတဲ့အရှင်ဟောတာသည်ဘာကိုဟောနေသလဲတရားဟောနေတဲ့ပုဂ္ဂိုလ်ကဘာကိုထောက်ပြီးဟောနေသလဲဆိုတာကိုယောဂီမြတ်ကကိုယ်ခန္ဓာကိုညံလေးနဲ့ထောက်ပြီးကဲခတ်ပြီးတော့တည်ွယ်ချင်းကြည့်နေရမယ်။
ဘုရားဟောလိုက်တဲ့အတန်တက်နဲ့ယောဂီများတဏ္ဏမှာခန္ဓာဓာတ်နဲ့ဟုတ်တယ်လားဟောနေတဲ့အတန်တက်ကလည်းယုတ်တရားတော့ယောဂီတဏ္ဏထဲမှာထင်ရှားနေတာလည်းယုတ်တရားတော့တတိဝရိယဉာဏ်ကလေးကတော့နန္တရားလေယုတ်နှစ်ခုချင်းကိုပေါ်မှာဘာနဲ့ကတ်ကြည့်ရမလဲတတွဲချင်းပေါ့ဟုတ်လားယောဂီတို့ခန္ဓာကိုယ်နဲ့ထင်ရှားနေတာလေးရဲ့ဒီကဘုန်းကြီးတို့လှမ်းပြီးတော့ဟောပေးနေတာလေးရဲ့နှစ်ခုကတော့ဒါရုပ်ရုပ်ချင်းကထင်ရှားနေလိမ့်မယ်ဟုတ်လားဟုတ်ပြီပြန်ကြည့်လိုက်ခန္ဓာကိုယ်တစ်ခုလုံးမှာခန္ဓာကိုယ်ကြီးကအခုနည်းနည်းလေးထိုင်တာလေးအခုမနဲ့40လောက်ရှိလာပြီခန္ဓာကိုယ်ကြီးကပေါ့လာသလားလေးလာသလားဟာခန္ဓာကိုယ်ကတင်းပြီးပြလာတယ်တောင်းသလိုပြလိုက်ကျင်းသလိုပြလိုက်အောက်သလိုပြလိုက်တယ်ရမ်းရမ်းသလိုလည်းပြတတ်တယ်ကြိုက်ခဲပြီးပြတတ်တယ်ဘယ်လိုမှနေလို့မထိုင်လို့မရတော့ပြတ်တတ်တယ်။တံပူပြားကြီးမှထိုင်နေတယ်လို့လည်းပြတ်တတ်တယ်။အဲတလို့ပြလာတာတွေဟာယုတ်ကပါဖြစ်တာ။မဖောက်ပြန်အောင်တာထားလို့ရလာ။ခန္ဓာဒီတစ်ခါလေးတည်တည်အငေါ့နဲ့ညာပေးပါနော်။တရားလေးရောက်အထုပရားစီမနေစက်ပါနဲ့လို့တာထားလို့ရလာ။ဒါပင်ကိုအရှိကိုနော်ဟာရှိပင်ကိုအရှိခန္ဓာကိုယ်ကြီးကဘုရင်တို့ယောဂီများကိုအတိလေးနဲ့ကတ်ကြည့်နိုင်ဖို့တည်းပြမပြပြနေတယ်အဲ့ဒီခန္ဓာကထင်ရှားပေါ်ပြမှုကိုဉာဏ်ကလေးနဲ့စောင့်ကြည့်နေပါမှသာလေဩခန္ဓာကသူ့ပင်ကိုအရှိဉာဏ်ကအတိဟုတ်လားခန္ဓာကပင်ကိုအရှိဉာဏ်ကအတိလေးနဲ့အရှိနဲ့အတိနဲ့ကိုင်ပြီးလေလေးမှန်မှန်လေးရှူထားစိတ်ကိုချော့ချခန္ဓာချော့ချအေးအေးလေးစိတ်ကိုတက်ကောင်းတက်တာလေးနဲ့ခန္ဓာဤထင်ရှားမှုတက်ကလေးကိုမြန်မြန်ပေါ်နေတဲ့နေရာတက်ကိုတတိလေးနဲ့ကပ်ပြီးအကဲကကြည့်တော့အကြည့်ခံအာယုန်တို့ဒီအကြည့်ညာအောက်မှာပင်နေတရွာရွာတမွမွတလုံးလုံးတဖြည်းဖြည်းဘာဖြစ်နေပြောင်းလဲပြနေတယ်ပေါ့တသိနဲ့တသိမတူတဲ့လက္ခဏာပြနေတယ်ပေါ့တအာယုံနဲ့တအာယုံမတူတဲ့လက္ခဏာပြနေတယ်ပေါ့ကြည့်လေတင်းနေပြန်ပြီတင်းတာပြောက်ပြီးတော့ကျင်သွားပြန်ပြီကျင်တာပြောက်ပြီးတော့အောင့်သွားပြန်ပြီအောင့်တာလေးပြောက်ပြီးတော့ကိုက်သွားပြန်ပြီကိုက်တာလေးပြောက်ပြီးတော့ရရနာပေါ်နေပြန်ပြီတစ်ခုချင်းတစ်ခုချင်းတစ်ခုနဲ့ညံနဲ့ထောက်ကြည့်ငါမလုပ်လဲနဲ့ငါမရောစီနဲ့ငါနာတယ်ငါမခံတယ်ငါဘယ်လိုဖြစ်သွားလဲမသိငါမရောစီနဲ့တခါတည်းမှတ်လို့မရတော့အောင်ဒီဖောက်ပြန်မှုများရင်မျက်စိလေးဖွင့်ပြီးတော့ကြည့်တာမျက်စိမပွင့်တဲ့ဝင်လေးအနေငယ်လေးဖွင့်ပြီးအဲ့ဒီထင်ရှားတဲ့နေရာလေးကိုကြည့်ညံ့ညံ့ပေါ်တဲ့နေရာလေးကိုကြည့်တိခံမကြည့်ဘယ်လောက်ပြနိုင်မလဲမလှုပ်နဲ့မရွှေ့နဲ့မပြောင်းနဲ့တိခံရတယ်နော်ပါရမီဖြည့်တဲ့အခါမှာယောဂီတို့ရဲ့ကိုကပါရမီမြောက်အောင်ဖြည့်မှပြည့်တာပါရမီမြောက်အောင်မဖြစ်နိုင်ရင်မပြည့်ဘူးနော်မိမိရဲ့စိတ်စင်မှာတတိပဋ္ဌာန်ဓာတ်ကိုလက်ကင်ပြီးစောင့်ကြည့်နေပါမှခန္ဓာဟာမကောင်းဉာဏ်ကတည်တယ်ခန္ဓာကမကောင်းဘူးမကောင်းဘူးဆိုတာကိုအမြဲတမ်းပြနေတယ်ခန္ဓာကထိုင်မကောင်းထားမသုံးလို့မကောင်းမကောင်းတာကိုမကောင်းမှန်သိအောင်စောင့်ကြည့်ဟုတ်ကဲ့လားဘာကြောင့်လဲဆိုရင်ဘဝဟာစတန်းတူတူလေးပါဟုတ်လားမကောင်းတာတွေကစုံစုံလာနေတယ်เนาะအဲ့တော့ယောဂီတို့ကဒီအချိန်မလေးမှာသီခံပြီးတော့ပေါ်လာတဲ့ဝေဒနာလေးကိုဝေဒနာရဲ့လက္ခဏာတက်ကလေးကိုထင်အောင်ပါလို့ရမယ်ကြည့်ရမယ်နော်စောင့်ကြည့်ရမယ်ပါလို့ရမယ်ဒီတိခဏ်ချင်းခန္တီပါရမီဓာတ်ကိုမဖြည့်ပါပဲနဲ့ဒီခန္ဓာကိုယ်ကြီးကိုအလိုလိုက်နေုံကတော့ပါရမီတံပါရဓာတ်ဒီပါရမီအတိတ်ကပါရမီဒီဘယ်လောက်ကောင်းကောင်းဘယ်တော့မှတရားရမှာမဟုတ်ဘူးပါရမီတွေတိုးပွားအောင်ဘာလို့ရမလဲကြိုးစားရပါမယ်ဘာလို့ရမလဲထပ်ထပ်ပြီးတော့ပြည့်ပံများမှပါရမီဆိုတာပြည့်လာမယ်မဟုတ်လား
မဖြစ်ရင်မတူးစားရင်မရဘူးဘယ်လောက်ဟင်းအတိတ်ကတိဟိပုဂ္ဂိုလ်ကြီးဖြစ်ဖြစ်လောဘဒေါသမောဟနောက်ကိုလိုက်နေလို့ရှိရင်ဘယ်တော့မှပြေးမှာမဟုတ်ဘူးဟိုဆရာဒေဝတ္တဟာတိဟိပရိသန္တိကြီးပုဂ္ဂိုလ်ကြီးနော်တိဟိပုဂ္ဂိုလ်ကြီးပြဘုရားရှင်သာသနာတော်မြတ်ကိုညီနောင်30တို့ဝင်လာတဲ့ခါမှာသူကအဓိကပါလာတယ်တို့နောင်တော်ကြီးမိသည့်ပုဂ္ဂိုလ်တွေဘာလုပ်လို့တို့ကရှေတန်းကတိုက်ပွဲမှာဆင်နွှဲမယ်တို့ညီနောင်3ချိန်တို့လာရှေတန်းကနေပြီးတော့တို့စောက်ချောက်ပေးမယ်ဆိုတဲ့ဘုရားရှင်ရဲ့ဝန်ခွဲညီနောင်တွေ30တဲ့မှာသူကအဓိကပါဝင်လာခဲ့တယ်ဒါပေမဲ့နောက်ထပ်ညီတော်ဒီကြတော့ကျူးစာရင်းနဲ့သောတာပန်တရနာယဟန္တာတွေဖြစ်ကုန်ကြသူကြတော့မဖြစ်ဘူးသူတပားတွေသူ့နေရနဲ့သူဧတတဲ့ဘွဲတွေပြီးတယ်သူ့ကိုမပေးဘူးဘာဖြစ်လို့မပေးတာလဲဘွဲပေးနိုင်တယ်အရေးရှိသူ့မှာမရှိဘူးလေသူ့ကိုသူများတွေကြတော့နေရာပေးတယ်ငါကြမပေးဘူးငါနေတာကြာလာခဲ့ပြီငါကဘယ်လိုဖယားနဲ့လဲငါဘယ်အမျိုးတော်တာစသည်အားဖြင့်သူကိုယ်သူအထင်ကြီးကြီးပြီးတော့လောဘဒေါသမောဟတွေမလွန်မှုနေဘူးလားဘုရားရှင်ကဒေဝတ္တတဲ့ဘွဲ့တီတီပေးတယ်ဆိုတာသူအတိတ်ကဆုတောင်းပါရမီกว่าမင်းမှာကိရိတာတွေဒင်ချာပြည့်တဲ့ပုဂ္ဂိုလ်အတွက်ဘွဲ့တီတီပေးခွင့်မရှိဘူးဘွယ်တံပါရတွေရှိတဲ့ဆိုတာပညာလည်းတက်ရတယ်အရိယာလည်းဖြစ်ရတယ်ငါဗျာဆုံးမတရားတော်ကိုတသဝိမတင်းလိုင်းနာချင်းတို့ပြီးသူတကိုးအရာဒီပညာအရာဒီနဲ့ပြည့်စုံတဲ့ဘဝတံပါရအတိတ်ကဖြစ်ကျင်တာဘဝတံပါရကသူ့ဘဝကိုအကောင်းဆုံးဖြစ်နေရာယူပေးထားတာသင်ကြိုးစားပါအာထုတ်ပါတရားဒီပေါ့နောက်ဆုံးမကြတော့ရထားတဲ့ဇန်တကူတွေပျောက်သွားတာဗျာဆရာတိဝတ္တမြေချိုးမိုးပြနေတာနော်ဒါတော့တကူချင်းတောင်မှပဲလောဘနောက်ကိုလိုင်းပြီလို့ဘွဲလိုချင်းတဲ့နောက်ဆုံးတန်ခါတွေအသင်းနဲ့ခွဲလိုက်ရောတန်ခါအသင်းနဲ့ခွဲရောဟာရှစ်ချင်းတကူတွေပျောက်ဘယ်လိုမှသွားလို့လာလို့မရတော့ဘူးနောက်ဆုံးလိုရင်ပြောကြဖို့သွေးအံကုန်တာနောင်တရဖြည်းပြီးတော့သူမှားတာကိုနောက်ဆုံးဝမ်းချဖို့လာတော့ဖယားအနာကတော့ရောက်အောင်မပေးလိုက်တော့ဘူးကံတရားကနော်သူနဲ့ဖယားနဲ့အနာမှာမထိုက်တန်တော့ဘူးလေလက်ကွင်းထဲမှာပင်လင်းဟာမဟာပရိမြေကြီးကလက်မခံတော့ဘူးဖြတ်မြေပြတ်ကွဲပြီးတော့ချစ်ချင်းမီးဟုန်တောက်ပြီးတော့မြေမျိုးခံရတဲ့ဘဝကြည်စမ်းဒီလောက်ထိတိဟိပုဂ္ဂိုလ်ကြီးတောင်မှမြေမျိုးတဲ့အရှင်ဒီအကုသကံတွေကျွလွန်မိတယ်နော်ဘသူဆုံးမကိုနားမထောင်လို့ဒါကြောင့်ယဟန်ဖြစ်ဖြစ်လူပဲဖြစ်ဖြစ်ဒီပုဂ္ဂိုလ်ဒီဖြစ်ပင်ညာတော်လည်းပဲဒီတရားတွေကိုမကြင့်မကြားမအားမထုတ်ဘူးဆိုရင်အပေတကမပိနိုင်သေးဘူးနော်ဒီတကသုံးဖို့အာကုန်ဆောင်ထမ်းပြီးစီသီလတွေပျက်စီးနေမယ်တမာတိတွေပျက်စီးမယ်ပညာတွေပျက်စီးနေမယ်သီလတမာတိပညာတရားတွေပြည့်အောင်အာမထုတ်ရင်ပါတကမပိပဲတဲ့မှာလဲရအောင်မယ်ဘသူဆုံးမကိတ်အောင်မစိုးစားလို့တရားမလို့ယောဂီတို့တရားရတဲ့ဆိုရဟဩမိမိခန္ဓာဖြစ်စဉ်ပေါ်မှာထိုးထွင်းညာတို့ဖြင့်ဘာကိုမြင်ဖို့အတွက်ကြည်နေတာဒုက္ခသစ္စာကိုပိုင်းခြားမြင်ဖို့အတွက်ဘာကိုမြင်ဖို့အတွက်ဘုရားရှင်ကယံတို့တဲ့အခြင်းပုဂ္ဂိုလ်သည်ပထမသစ္စာကိုမြင်အောင်ကြည့်ရပါလေဒုတိယသစ္စာကိုမြင်အောင်ကြည့်ကြပါလေတတိယသစ္စာကိုမြင်အောင်ကြည့်ကြပါလေသရုပ်သသစ္စာကိုမြင်အောင်ကြည့်ကြပါလေယဟန်တို့တန်တရာကိုဘေးလိုမြင်တတ်ကြကုန်သောမျိုးကောင်းသားမျိုးကောင်းသမီးပေါင်းသူရာကောင်းတို့သည်ပထမသစ္စာဖြစ်တဲ့ဒီယုတ်ဒီနံဒီခန္ဓာငါးပါးယုံနာဓမ္မသင်္ခါရတရားတို့ဒီချိန်မှာမြတ်သောဖြစ်ခြင်းပြည့်ခြင်းသဘောတည်းပြနေတဲ့ဖြစ်လဲဖြစ်နေတဲ့ပြည့်လဲပြည့်နေတဲ့ဖြစ်ခြင်းပြည့်ခြင်းလက္ခဏာတတ်ကိုထိုးထွင်းဉာဏ်ဖြင့်မြင်အောင်ကြည့်ပါလေ
ที่ดูกาเดซามาเดบาเดบาดอเดซาอาเบคานาโกจิโกยีด้วยจิงามาซ้อนซ้อนนัยบุเต็นชิดาดูดอละกองเดบาดอปโกดูกาดอละกองอีดูกาเดซาโกจิจิมาเดบาดูกาเดซามาเตนีนอกจากเดบาดูกาเดซาโกอโปดูกาเดซาโกนอกจากดีคานาดูกาเดซาโกไม่จิบาเบอภิโลกามาดูกาเดซาโกชาวยโลไม่ยะนัยบุจำได้บ่มะล่ะทุกข์ติสสาสุราตะลันญะลောဖြစ်သောဟောဒီခန္ဓာကိုယ်ထဲမှာฉายะပါမယ်ဘယ်မှာฉายะมาတဲ့ตะลันญะลောဖြစ်သောဒီခန္ဓာကိုယ်ကြီးมาฉายะမယ်တဲ့ซินเยจีนอมันตยะကိုတွေ့အောင်ฉายะซินเยနေတာကဒုက္ခมันตละมังตละอมันကตองไล่တော့ซินเยจีนอมันตยะကအခုတို့တရားဟောနေတဲ့ခန္ဓာတရားထိုင်နေတရားနာနေတဲ့ခန္ဓာသည်ဘာသစ္စာဖြစ်ဆင်းရဲနေလို့တခါတန်းရွှေတတိတိကြောက်အောင်တိဆင်းရဲပြဟုတ်တယ်နော်အာပင်မလိုက်တာထပြေးခြင်းလောက်အောင်တိပင်ပင်မန်းတယ်ထခုံပြစ်ခြင်းထကိုမလာခြင်းမထမ်းခြင်းလောက်အောင်တိအဲ့တော့ ठी ကိုခန္ဓာကဖောက်ပြန်လွန်းလို့ဆင်းရဲလွန်းလို့တော်တော့ကိုအံကျိပြီးတော့တခါတော့ပြီးခံပြီးမမှတ်နေရဘူးလားဒါအမှန်တရားကိုပြနေတာတော်တော့ယောဂီများကတမာတိအချိန်လေးမရသေးတဲ့ခါမှာတော့ဟင်ဟိုဘက်ကိုလှိမ့်လိုက်ဒီဘက်ကိုလှိမ့်လိုက်ဝေဒနာကိုတက်တာအောင်လှုပ်လာတတ်တယ်နော်တမာတိအချိန်ရလာပြီဆိုရင်လှုပ်ဖို့ပေါ်လာတာမဟုတ်ဘူးဆိုတာသိလာတယ်ဒါမှတ်ဖို့ပြလာပါလားမှတ်စရာပြလာပါလားခန္ဓာကိုယ်ရမှတ်ဖို့ပြလာပြီကိုလို့မသိလာဘူးလားမသိပါဘူးဩခန္ဓာအရှိခန္ဓာအရှိတိုင်းပြလာပြီကိုလို့သိပြီးတော့ခန္ဓာအရှိကိုညာသိတယ်နဲ့ကြိုက်ပြီးထိုးထွင်းညာတို့နဲ့ကြည့်ရတယ်လေဘာနဲ့ကြည့်ရမလဲထိုးထွင်းညာတို့ဖြင့်ခန္ဓာရဲ့သဘောတက်ကိုအကက်ခတ်ပြီးကြည့်ပြီးသိပါအကြည့်တက်လေးတည်းအမြဲတမ်းရှိပါများလာလေလေဒီခန္ဓာကိုယ်ကြီးပါခင်းစီတက်တဲ့တဏသမုဒ္ဒယသစ္စာကိုပယ်ဖို့အရှိနေယူလာလေပဲလှုပ်ခြင်းနဲ့ရွှေ့ခြင်းနဲ့ပြောင်းခြင်းနဲ့ဆိုတာကတဏခေါင်းဆောင်တာကိုတဏဆိုတာသမုဒ္ဒယသစ္စာလေဒီသမုဒ္ဒယသစ္စာကိုဆွဲကန်ရမှာလားပယ်ရမှာလားလှုပ်ခြင်းနဲ့မလှုပ်မိအောင်ရွှေ့ခြင်းနဲ့မရွှေ့မိအောင်ကုတ်ခြင်းနဲ့မကုတ်မိအောင်ဘယ်တော့ပြနိုင်မလဲပြဇန်းဆိုတဲ့ပစ္စုပန်ခန္ဓာဒုက္ခသစ္စာအပေါ်မှာမေကဘာဝနာတတိဖြင့်ကျင့်ချင်းဖန်ဖန်ထက်ထဘာလို့ပေးနေရမယ်ပွားနေရမယ်ဗျာဒီဒုက္ခသစ္စာရဲ့လက္ခဏာဓာတ်ကိုမေကဘာဝနာဆိုတဲ့တတိမေကင်သမာဓိမေကင်ဝိရိယမေကင်သမာဓိမေကင်သုံးပါနော်တတိဝိရိယသမာဓိဒီမေကင်သုံးပါကိုဘာမေကင်ခေါ်ပါလိသမာဓိမေကင်သုံးပါသမာဓိမကင်သုံးပါးကိုဘယ်သူကမှီတယ်လဲမေးရင်ပညာမကင်နှစ်ပါးကမှီတယ်။ဘာမကင်နှစ်ပါးကမှီပါလိ။သမာဓိသမာသင်္ကပ္ပပညာမကင်နှစ်ပါးတို့သည်ဒီသမာဓိမကင်သုံးပါးကိုအရှိပြုပြီးတော့မှဉာဏ်နဲ့ရှေ့သွားလို့ရတာကိုသမာဓိအချိန်မရဘဲနဲ့ဉာဏ်ကရှေ့တက်လို့ရပါမလား။ဒါကြောင့်သမာဓိဖြစ်ဖို့အတွက်တိုင်းတတိထာတတိသောတတိလာတတိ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 လေးကိုပဲအမြဲတမ်းစကင်ပြီးတော့မှတ်ဟုတ်တယ်လားကိုရင်နဲ့ကိုရဲလမ်းကျင်နဲ့လမ်းတဲ့ချကျင်နဲ့ချတဲ့တတိနဲ့တတိပေါ်ဓာမတဲ့မြတ်ဒီပေါ်မှသိအောင်အချိန်ယူပြီးအချိန်ယူပြီးတမာတိအချိန်လေးတွေရလာပြီဆိုတော့မှတမာတိနောက်ကညံသွင်းပြီးတော့ဩဘယ်စီလေးပေါ်ပေါ်ဘယ်အာယုံလေးပေါ်ပေါ်ဖြစ်ပေါ်လာတဲ့မြတ်တော့အာယုံမှတဲ့မြတ်တို့သည်အင်းဒရဇတ်ဖြစ်ပြီဒရဇတ်ပြည့်နေပါလားလို့ညံပေါ်လာလိမ့်ဘယ်စိတ်ကလေးပေါ်ပါမြင်စိတ်လေးကြည့်တယ်မြင်သိပြက်အာကြားစိတ်လေးပေါ်ကြားတာလည်းကြည့်ကြားသိပြက်နံစိတ်လေးပေါ်ကြည့်တယ်နံသိပြက်စားစိတ်လေးပေါ်စားသိပြက်ရတာလေးပေါ်ရတာလေးသိလိုက်ပြက်သိသိနေသိလိုက်ပြက်လိုက်အာအစားထိုးချုပ်ပြောက်အစားထိုးချုပ်ပြောက်ကောင်းတာလေးပေါ်ကောင်းတာလေးအစားထိုးချုပ်ပြောက်နာတာလေးပေါ်နာတာလေးအစားထိုးချုပ်ပြောက်စက္ကန့်နဲ့စက္ကန့်နဲ့စက္ကန့်နဲ့တဖြုတ်ဖြုတ်တလွတ်လွတ်တရော့ရော့နဲ့အမြဲတမ်းပြောင်းလဲမှုလက္ခဏာတက်ကလေးကိုညံဝင်ပြီးတော့ကြည့်မှသာလျင်အတိကတ်တယ်နော်။ဟာကတ်တယ်။
အသိဉာဏ်လေးတွေရှင်းပြီးခန္ဓာဖြစ်စဉ်မှာအသိဉာဏ်လေးတွေတမချင်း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 လမ်းလို့လမ်းလို့တွေးထိနေတဲ့အချိန်မှာလမ်းပြီးတွေးထိတွေ့တဲ့ဉာဏ်ဉာဏ်သွေးတို့တွေစက္ကန့်မှလည်းဒရဇတ်ဖြစ်ပြီးတဲ့ပြည့်တဲ့သဘောကိုမတွေ့လာဘူးလားအတွေ့ခံနဲ့အတွေ့ဉာဏ်တော့အတွေ့ခံကဒုက္ခသစ္စာတွေ့နေတဲ့ဉာဏ်လေးကမေကသစ္စာခန္ဓာကရှိနေတဲ့အတွေ့အခံသဘောလို့ဒီစက္ကန့်နဲ့စက္ကန့်နဲ့ဆက်သဘောလေးပြောင်းလဲမှုသဘောလက္ခဏာတွေကဒုက္ခသစ္စာလမ်းလို့လမ်းလို့တမချင်းတမချင်းကြီးပြီးထင်ရှားနေတာလေးကမေကသစ္စာဒီချိန်မှာတဏှာဥပဒံကံသမုဒိယသစ္စာတွေမတည်နေဘူးလားခန္ဓာကိုယ်ကြီးညာကျင်တဲ့စိတ်တွေမရှိဘူးလေခန္ဓာကိုယ်မညာညာကျင်တဲ့စိတ်တွေမရှိဘူးခန္ဓာကိုယ်ตายရတဲ့စိတ်တွေမရှိတော့ဘူးဆိုရင်ဒုက္ခသစ္စာမှမေကသစ္စာမေကဘာဝနာတတ္တိလေးကကြီးကြီးဖန်ဖန်ထက်ထက်ညံသွင်းပြီးကြည်တဲ့ကြည်တဲ့ကြည်နေရင်ကြည်နေကြည်နေပြီလေនិរោတဆိုတဲ့ဆင်းရဲခြင်းအဆုံးကိုညံကတဖြည်းဖြည်းတဖြည်းညှက်ကန်းညှက်ကန်းပြီးတော့မျက်မှောက်ပြသွားနေတယ်ဒါအဆုံးကိုတွေ့သွားတတ်တာကိုဘာအဆုံးကလဲဆင်းရဲခြင်းအဆုံးဒုက္ခရဲ့အဆုံးဒုက္ခအဆုံးမှာဒုက္ခဆိုတဲ့និរោတသစ္စာရှိတယ်အဲတော့မြတ်စွာဘုရားကယံတို့တဲ့တင်တို့ပြီပထမပါသက်စာကိုပိုင်ပိုင်နဲ့နဲ့ကြည့်ပါဒုတိယပါသက်စာကိုပွားပေးပါတတိယပါသက်စာကိုပယ်ပေးသတုတ္တပါသက်စာမျက်မှောက်ပြုနိုင်အောင်သီးပွားပယ်ဆိုင်လေးပါးကိုက်အမြိုက်နိဗ္ဗာန်ယူဟုတ်လားသီးပွားပယ်ဆိုင်လေးပါးကိုင်းအမြိုက်နိဗ္ဗာန်ယူဒါပဋိကမဏီအားဖြင့်တော့ဒေသနာဏီအားဖြင့်ဆိုရင်သိပယ်ဆိုင်ပွားဟုတ်လားသိပယ်ဆိုင်ပွားဆိုတာဒေသနာဏီဝဋိကမဏီပဋိကမကျင့်စဉ်လေးကိုကျင့်တဲ့အခါကာလမှာဘာဖြစ်ရမလဲယုံနံတို့ဤဖြစ်ချင်းဖြစ်ချင်းကိုကျင့်ရင်ဘာမှတတ်တာဘာဖြစ်ရမလဲသိအောင်ကြိုးစားပါဟုတ်တယ်လားသိရမယ်တရားရဲ့သိဖို့အတွက်ကျင့်မှန်သိဖို့အတွက်ဘာလုပ်ပေးရမလဲအားတဆင်းတဆင်းပွားပေးနေရမယ်အဲ့ဒါလို့သိရမယ်သိပြီးတော့ပွားနေမယ်ဆိုရင်ဗာသစ္စာပယ်တော့မယ်အားကွာသမုဒိယသစ္စာသေလီတတိသေပါစီတတိလို့ဆုတောင်းလို့ပေါ်လာတာမဟုတ်ဘူးနော်ဒီဒုက္ခသစ္စာနဲ့မေကသစ္စာတွဲနေခြင်းကြောင့်သမုဒိယသစ္စာအလိုလိုနိရောဓသစ္စာကိုဉာဏ်တတိကညှောက်ကိုင်းလာပြီးသားဖြစ်မှာပေါ့အဲ့တော့ဘုရားရှင်ကဆောင်ထားရမယ်တရားဘယ်နာပါလဲနံပါတ်1ဘာသစ္စာနံပါတ်2ဘာသစ္စာနံပါတ်3ကပြန်နိုင်ဖို့အတွက်နံပါတ်4ကမျက်မှောက်ပြုဖို့အတွက်ခဏလေးပဲလားအမြဲတမ်းလားဒါကြောင့်မို့တန်ត្រာကြီးကိုဘေးလို့မြင်ထားသောပုဂ္ဂိုလ်မှန်တယ်များတို့သည်တဲ့ဒီ၄ပါးကိုဘာလို့ပေးပါလဲဆောင်ပါလေဒီလေးပါးကိုဆောင်ထားတဲ့ပုဂ္ဂိုလ်သည်ဘယ်ဆုံးကိုမျက်မှောက်ပြုမယ်ဒုက္ခအဆုံးကိုမျက်မှောက်ပြုမယ်တဏ္ဍာအဆုံးကိုမျက်မှောက်ပြုမယ်လို့မြတ်စွာဘုရားမိန့်တော်မူခဲ့သောစကားလုံးလေးတွေကိုတနေ့ယနေ့ယခုဂျာနာမတ္တရသောကုသိုလ်စေနာတရာဆွမ်းအားတို့ကြောင့်ဒေတုမကံတရားရှိခင်စိတ်ကောင်းဝင်ရကုန်သောသင်တော်စဉ်ပေါင်းတို့သည်ဗုဒ္ဓနာသုံးလောကထွတ်ထားသဗ္ဗညုတာမြတ်စွာဘုရားရှိပါဝဇ္ဇနာဟောပေါ်ညွန်ပြအပ်သောဓမ္မကထံဒုတိယဇရဏသုတ်တံဒေရဏတော်အမြတ်ကိုကြာနာမတ်ကုသိုလ်စဉ်သရာစွာတို့ကြောင့်ဧကဓာတကေ၁၁ပါးသောမိတုမှာမုံစိတ်ထွာလွန်မြောက်ကြကုန်လည်းရဲ့နိဗ္ဗာန်ဘေးမကအေးမြလာတော်သောမေချမ်းသာပူချမ်းသာနိဗ္ဗာန်ချမ်းသာကိုဤဒီဆိုင်ရောက်နိုင်အောင်ကြိုးစားနိုင်ကြပါစေကုန်တည်းကိုယ်တို့တရားတွေရင်ဝဲပိုက်ပြီးစုတောင်းများပေးပေးကြမယ်ဤသောပြုရေယမတ္တိမံဤနိဗ္ဗာန်ကိုဧကံဆုံးချောင်းရောက်စေတော်ဆင်းရဲYeah.
ิดาเนจโนโตอาโคยากุโตมันเดมยาตุโกมันตาสวาทิตาตุตาตุตาตุอาโลกุสินิกาจามาฉันทาโลตรองเลียดิโตปาบิโกจิโกงามญามอกปิรเนจาบาจิ